စကိုင်းတိုင်းဒေသကြီးရင်းမပင်မြို့ပြန်ကြားရေးနယ်ပြည်ဆက်ဆံရေးဦးစီးဌာနလူထုခြေပြုဘိုးဌာန Community Center ခန်းမတွင်အော်တိုဘာလ24ရက်နနေ့စင်နာရီချိန်ကရာသီတုပ်ကွေးယောဂါကြောင့်ဒီကောင်းစရာသိပညာပေးတော်ရှုကိုကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။အဆိုပါတော်ရှုတွင်ရင်းမပင်ခရိုင်လက်ထောက်ညွှန်ကြားရေးမှူးဒေါ်ဆူဆူဝင်းနှင့်ဦးစီးရာရှိဒေါ်ဤသက်ခိုင်တို့ကရာသီတုပ်ကွေးယောဂါကုသပြန်ပွားပုံယောဂါလက္ခဏာများနှင့်ကြိုတင်ကာကွယ်ရေးနည်းလမ်းများကိုယခုလိုဆွေးနွေးခဲ့တာဖြစ်ပါတယ်ရှင်ရာသီတုပ်ကွေးယောဂါဆိုတာ influenza virus ပိုးကြောင့်ဖြစ်ပွားတဲ့အသက်ရှူလမ်းကြောင်းဆိုင်ရာကူးစက်ယောဂါတစ်ခုဖြစ်ပြီးလူတူဦးမှတဦးသို့အလွဲတကူကူးစက်စေနိုင်ပါတယ်ရာသီတုပ်ကွေးယောဂါဖြစ်စေတဲ့ virus ပိုးမျိုးစား3မျိုးရှိပါတယ် type A B နဲ့ C တို့ဖြစ်ပါတယ် seasonal influenza virus type A ရဲ့အမျိုးအစားကွဲများဖြစ်တဲ့ subtype AH1N1 PDM09 နဲ့ AH3N2 အပါအဝင်ရာသီတုပ်ကွေးယောဂါပိုးများ seasonal influenza virus A, B နဲ့ C တို့ကြောင့်မြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံများမှာလူတွေရာသီတုပ်ကွေးယောဂါနှစ်စဉ်ဖြစ်ပွားလျက်ရှိပါတယ်။တမာပိုင်းရာသီဥတုရှိတဲ့ဒေသတွေမှာစောင်းရာသီ၌ရာသီတုပ်ကွေးယောဂါဖြစ်ပွားမှုမြင့်မားတတ်ပြီးတော့အပူပိုင်းဒေသတွေမှာရာသီမရွေးဖြစ်ပွားတတ်တဲ့ယောဂါဖြစ်ပါလေရှင်ဟုတ်ကဲ့ပါရာသီတုပ်ကွေးယောဂါနဲ့ကျန်းမာရေးတုပ်ကွေးယောဂါတို့ရဲ့အမှုအခြေအနေကိုလည်းရှင်းပြပေးပါဦးရှင်ဟုတ်ကဲ့ပါရှင် seasonal influenza A H1N1 H3N2 influenza B တို့မဟုတ် influenza C ရာသီတုပ်ကွေးယောဂါဟာလူအချင်းချင်းကူးစက်စေတတ်တဲ့ယောဂါဖြစ်ပြီးတရိတ်ဆန်များမှတဆင့်လူကိုမကူးစက်စေတတ်ပါဘူး H5N1 သို့မဟုတ် H7N9 ကျက်ငှက်တုပ်ကွေးယောဂါဟာကျက်ဘဲငှက်အစရှိတဲ့တရိတ်ဆန်အချင်းချင်းကူးစက်ဖြစ်ပွားတတ်တဲ့ယောဂါဖြစ်ပြီးယောဂါဖြစ်ပွားနေတဲ့တရိတ်ဆန်များမှတဆင့်လူကိုကူးစက်စေတတ်ပါတယ်သို့တော်လည်းလူအချင်းချင်းဆက်လက်ကူးစက်ပြန့်နှံ့စေတဲ့အကြောင်းသိပ္ပံကြီးကြသက်သေပြသနိုင်ခြင်းမရှိသေးပါဘူးရှင်ဟုတ်ကဲ့ပါရှင်ရာသီတုပ်ကွေးယောဂါကူးစက်နိုင်တဲ့အခြေအနေကိုလည်းရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ရာသီတုပ်ကွေးယောဂါဟာကူးစက်နိုင်တဲ့အခြေအနေတွေကတော့အသက်ရှူလမ်းကြောင်းကနေတစ်ဆင့်လည်းကူးစက်နိုင်ပါလေယောဂါကိုရှိသူကနှာခြေချင်းခြောက်ဆိုးချင်းတို့ကြောင့်ထွက်ပေါ်လာသောအဆက်အမုန် droplets များကလည်း6ပေကအထိပြန့်နှံ့နိုင်ပါလေတခြားသူတူကအဲ့ဒီအဆက်အမုန် droplets တွေကိုဒါရိုက်ရှူသွင်းမိရနေတကားအဲ့ဒီဆက်မုံလေးတွေကိုတင်ကြံကန့်ညိနေတဲ့ရာဝိထုတွေကိုခြိတွေ့ကန်တွယ်မိသောလက်နဲ့ကိုယ့်ရဲ့နှခါပါးစပ်နဲ့မျက်လုံးတွေကိုပြန်လဲခြိတွေ့ကန်တွယ်ခြင်းမှတစ်ဆင့်၎င်းယောဂါကြီးကူးစက်ခံရနိုင်ပါတယ်ယောဂါကိုစတင်ကူးစက်ခံရတဲ့အချိန်မှစပြီးတရက်ကနေ၄ရက်ခန့်အကြာမှာယောဂါလက္ခဏာတွေစတင်ပေါ်ပေါက်လာနိုင်ပါတယ်ယောဂလက္ခဏာမပြမီတရက်ကနေစတင်ပြီးယောဂလက္ခဏာဟာစတင်ခံစားရပြီးတဲ့နောက်9ရက်အထိတခြားလူတွေကိုယောဂကူးစက်ပြန့်ပွားစေနိုင်ပါလေဟုတ်ကဲ့ရာသီတုပ်ကွေးယောဂလက္ခဏာတွေကိုရှင်းပြပေးပါဦးရှင်ဟုတ်ကဲ့ပါရှင်ရာသီတုပ်ကွေးယောဂလက္ခဏာ2ပိုင်းရှိပါတယ်ရှင်နံပါတ်ကကြီးယောဂလက္ခဏာများအနေနဲ့ဖြားနာခြင်းအပူချိန်38ဒီဂရီစင်တီဂရိတ်နဲ့အထက်နှာရည်ယိုခြင်းနှာခြေခြင်းချောင်းချောက်ဆိုးခြင်းလက်ချောင်းနာခြင်းကိုယ်လက်ကိုက်ခဲခြင်းခေါင်းကိုက်ခြင်းနှုံးခွေခြင်းတို့ဖြစ်ပေါ်နိုင်ပါတယ်ရှင်ပြင်းထန်ယောဂလက္ခဏာတွေကတော့အဖျားကြီးနှွန်းခြင်းချောင်းအလွန်ဆိုးခြင်းမောခြင်းပြင်းမှန်းနှွမ်းနေခြင်းအသက်ရှူကျက်ခြင်းအသက်ရှူခက်ခဲခြင်းအသက်ရှူနှုံးမြန်ဆန်ခြင်းခနာမငြိမ်ဖြစ်ခြင်းသတိလစ်ခြင်းတွေလည်းဖြစ်ပေါ်နိုင်ပါတယ်ရှင်ရာသီတုပ်ကွေးယောဂါကုသချိန်မှာဘသူတွေကပိုပြီးဂယုဆိုင်သတိထင်းသိမှလည်းရှင်ဟုတ်ကဲ့ဒီရာသီတုပ်ကွေးဖြစ်ပြီဆိုရင်အသက်9နှစ်အောက်ကလေးငယ်တွေနော်ကိုဝင်ဆောင်မိခင်တွေနောက်ပြီးအသက်65နှစ်အထက်အသက်ကြီးသူတွေနာတာရှည်ယောဂါရှိသူတွေနောက်ခုခံအားကျဆင်းမှုရှိသူတွေအတွက်ယောဂါပုံမူပြင်းထန်ပြီးနောက်ဆက်တွဲပြင်းထန်ဆုပ်ရောင်နမိုနီးယားယောဂါတွေပါဖြစ်ပွားနိုင်ပြီးပုံမူမြင်မှမှာဖြစ်ပါတယ်တချို့လူတွေဟာနှစ်ပတ်နှစ်အထက်ချောင်းဆိုးတတ်ပြီး
ယောဂါလက္ခဏာကူးစက်ခံရသူအများစုဟာယောဂါပြင်ထန်မှုမရှိပဲကုသမှုခံယူစရာမလိုပဲဖြားခြင်းအပါဝင်ယောဂါလက္ခဏာတွေတပတ်အတွင်းတက်တာပျောက်ကင်းတတ်ပါလေယောဂါဖြစ်ပွားသူတွေနဲ့တိရခိုင်နှုန်းကနေ30ရာခိုင်နှုန်းကလူနာများသာဆေးရုံတရကုသမှုခံယူရန်လိုအပ်ပါတယ်အဲ့ဒီဆေးရုံတရမှုကုသခံရသူတွေနဲ့မှာ100ရာခိုင်နှုန်းကနေ900ရာခိုင်နှုန်းအထိရတော့သေဆုံးနိုင်ကြောင်းလေ့လာမှုများအရသိရှိရပါတယ်ရှင်ဟုတ်ကဲ့ပါရှင်ယောဂဖြစ်ပွားမှုမှကြိုတင်ကာကွယ်ရန်ဘလူးချက်ဒီကိုလိုက်နာဆောင်ရွက်တင်ပါတယ်ရှင်းပြပြပါအောင်ရှင်ပြည်သူတွေတဦးချင်းအနေနဲ့လိုက်နာခြင်းသုံးရမယ့်အချက်တွေကတော့လက်ကိုဆက်ပြနဲ့ရေများများသုံးပြီးမကြာခဏဆေးကြောရပါမယ်နှာခြေချောင်းဆိုးဖြစ်သူတိုင်းကိုတီရှူသို့မဟုတ်အဝတ်စနဲ့လက်ကင်ဘွားနဲ့ဖုံးအုပ်ပြီးနှာခြေချောင်းဆိုးရပါမယ်လက်မောင်းဒရာစင်းနဲ့ဖုံးအုပ်ရင်နှာခြေချောင်းဆိုးခြင်းနှာခေါင်းနဲ့ဗစက်ကိုလုံအောင်ဖုံးအုပ်တဲ့ဗစက်နှာခေါင်းစည်းကိုအသုံးပြုရမှာဖြစ်ပါတယ်ရှင်။တို့ခွေးယောဂါလက္ခဏာများစတင်ခံစားရတဲ့အချိန်မှစတင်ပြီးတော့မှအဖျားလက္ခဏာအရှင်းပြောင်းကင်းပြီးနောက်တရက်ကျော်အထိစတင်ဖျားနာတဲ့ခြင်းကနေစတင်ရည်တွက်လျင်5ရက်က9ရက်ခန့်ဆေးရုံဆေးခန်းကျန်းမာရေးဌာနသို့သွားရောက်ကြမှာပါမိမိရဲ့နေအိမ်မှာနေထိုင်ရမှာဖြစ်ပါတယ်။လူတွေထူထပ်တဲ့နေရာတွေနဲ့ပွဲလမ်းပြင်တွေကိုရှောင်ကြဉ်ရမှာဖြစ်ပါတယ်ရှင်။အခြားလိုက်နာတဲ့အချက်တွေကတော့အာဟာရပြည့်ဝတဲ့အစားအစာကိုစားသုံးရမယ်။ကောင်းစွာအိပ်စက်အနားယူရမယ်။ဆက်လက်တောက်ချင်းကနေရှောင်ကြဉ်ရမယ်။ဒီကောင်းနေတဲ့ရရှိအောင်ဆောင်ရွက်နေထိုင်ခြင်းတို့ကိုလည်းလိုက်နာဆောင်ရွက်ရမှာဖြစ်ပါတယ်။ရှောင်ကြဉ်ရမယ့်အချက်တွေကတော့ယောဂါရှိသူရဲ့နေအိမ်နဲ့ဆေးရုံများကိုမလိုအပ်ဘဲသွားရောက်ခြင်းမှာရှောင်ကြဉ်ရမှာဖြစ်ပါတယ်။အသက်5နှစ်အောက်ကလေးငယ်များနာသာရှည်ယောဂါအခန်းရှိသူများအသက်65နှစ်အထက်အသက်ကြီးသူများကိုဝင်ဆောင်မိခင်များကိုခံအားနည်းသူများအနေနဲ့လူထူထပ်သောနေရာများနဲ့ပွက်လန်းတရွေများကိုတွားရောက်ခြင်းမှရှောင်ကျဉ်ခြင်းမဖြစ်မနေတွားရောက်ရတဲ့အခါဗစက်နှာခေါင်းစီးအားစနစ်တကျအသုံးပြုခြင်းမျိုးကိုဆောင်ရွက်ရမှာဖြစ်ပါတယ်ရှင်အခုသတင်းကိုရင်းမပင်ခရိုင်ပြန်ကြားရေးနယ်ပြဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့တာဖြစ်ပါတယ်ရှင်